busy now. Please wait a moment or call back later. Thank you. မိတ်ဆွေတို့အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာကိုခေါ်နေတဲ့ဖုန်းနံပါတ်တစ်ခုဟာမကင်မချင်းဆက်ခါခေါ်နေမဲ့ application လေးတစ်ခုကိုဒီကနေ့ကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ဒါများဘာဆန်းလဲလို့မေးစရာအကြောင်းရှိပါတယ်ကိုကတခါမကင်ရင်မကင်မချင်းထက်ခါခေါ်မှာပေါ့အဲ့လိုလည်းမဟုတ်ပါဘူးခင်ဗျာအခုကျွန်တော်ပြောမဲ့ application လေးကတော့ကိုကဖုန်းနံပါတ်တစ်ခုကိုခေါ်မယ်ဆိုရင်သူမကင်မချင်း application ကနေ auto ခေါ်ပေးနေမှာဖြစ်ပါတယ်ဟုတ်ကဲ့ဒီ application လေးကိုကျွန်တော်တို့က Play Store မှာတွားယူရမှာဖြစ်ပါတယ်ခင်ဗျာ Play Store ထဲကိုဝင်လိုက်ပါခင်ဗျာ Play Store ထဲကိုဝင်ပြီးတဲ့အခါဟောဒီ application လေးကိုရှာတဲ့ search box နေရာမှာကျွန်တော်တို့ auto retail လို့ကျွန်တော်တို့ရိုက်ရှာမှာဖြစ်ပါတယ်ဟုတ်ကဲ့ဒီ application လေးဖြစ်ပါတယ်ခင်ဗျာဒါလေးကိုကျွန်တော်တို့က install သွင်းရမှာဖြစ်ပါတယ် install သွင်းလိုက်ပါခင်ဗျာ site ကလည်း 3.5 megabyte ပဲရှိတဲ့အတွက်ကြောင့် site ကလေးကလည်းသေးပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုလို့ရှိရင် auto retail application လေးကကျွန်တော်ဖုန်းထဲကို install သွင်းနေပြီဖြစ်ပါတယ်ဒီ open ဆိုတဲ့နေရာကိုနှိပ်ပြီးတော့ application ကိုဝင်လို့ရပါတယ်ဒီနေရာမှာ allow ဆိုတဲ့နေရာကိုတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ခင်ဗျာဒီနေရာကိုမိတ်ဆွေရောက်လာမှာဖြစ်ပါတယ်ဟောဒီလူပုံလေးနဲ့အပေါင်းလက္ခဏာလေးတွေကိုနှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ရဲ့ contact တွေကိုဒီ auto retail application ကိုဝင်ရောက်အသုံးပြုခွင့်ပေးလိုက်ရမှာဖြစ်ပါတယ်ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင် allow ဆိုတဲ့နေရာကိုမိတ်ဆွေဝင်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဖုန်းထဲက contact တွေကိုသူ့ကိုအသုံးပြုခွင့်ပေးလိုက်တာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေရာမှာကျွန်တော်တို့မိမိခေါ်ဆိုလိုတဲ့ဖုန်းနံပါတ်ကိုရိုက်ထည့်ထားရမှာဖြစ်ပါတယ်ဒီနေရာလေးကတော့ကျွန်တော်တို့ application ကနေ10ချိန်တိခေါ်ပေးမယ်ဆိုတော့သူဒီမှာဖော်ပြထားတာဖြစ်ပါတယ်ကျွန်တော်တို့က17ချိန်ခေါ်12ချိန်13ချိန်14ချိန်15ချိန်မဲခေါ်ခိုင်းရပါတယ်ဒီဘက်နေရာမှာပြောင်းလိုက်မယ်ဆိုရင်လည်းကျွန်တော်တို့က17ချိန်10ချိန်9ချိန်7ချိန်ဒီလိုမျိုးရွေးထားလို့ရပါတယ်ကျွန်တော်ဒီမှာ10ချိန်ပဲကျွန်တော်ရွေးထားလိုက်ပါတယ်ခင်ဗျာဖုန်းရဲ့ call ကလည်းပထမတစ်ချိန်ခေါ်ပြီးရင်9စက္ကန့်ကြာမှထပ်ခေါ်မှာဖြစ်ပါတယ်ဒီနေရာမှာ9လို့ရေးထားတာဖြစ်ပါတယ်ကျွန်တော်တို့က10စက္ကန့်ကြာမှတစ်ခါခေါ်မယ်ဆိုရင်တော့ဒီနေရာမှာ10လို့ရေးရမှာဖြစ်ပါတယ်9စက္ကန့်ကိုပြန်ပြောင်းနေတယ်ဆိုရင်တော့ဒီမှာ9စက္ကန့်ပဲထားရမှာဖြစ်ပါတယ်ခင်ဗျာဟောဒီအောက်ဆုံးနေရာမှာတော့ကျွန်တော်တို့ application ကိုလုံးဝကျန်တဲ့ application တွေအပေါ်မှာသူအလုပ်လုပ်လို့ရအောင်ခွင့်ပြုချက်ပေးရမှာဖြစ်ပါတယ်ဒီနေရာမှာ okay ဆိုတဲ့နေရာကိုဝင်လိုက်ရမှာဖြစ်ပါတယ်ခင်ဗျာဟောဒီ application တွေစုပေါင်းထားတဲ့နေရာလေးထဲမှာကျွန်တော်တို့က auto retail လို့ခေါ်တဲ့ application ကို permission ပေးရမှာဖြစ်ပါတယ် auto display over other app ဆိုတဲ့နေရာမှာ on ထားပေးရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင်ပြန်ထွက်လိုက်ပါလိုအပ်တဲ့ setting ကိုချိန်မိုချိန်ဒီကိုမိတ်ဆွေတို့ပြပြီးတဲ့နောက်ပိုင်းမှာကျွန်တော်ခေါ်လို့တဲ့ဖုန်းနံပါတ်ကိုကျွန်တော်ဒီနေရာမှာရိုက်ထည့်မှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နမူနာပြတဲ့အတွက်ကြောင့်ကျွန်တော်ဒီနေရာမှာခေါ်မဲ့အရွေးတက်ကို10ချိန်ကနေပြီးတော့ကျွန်တော်သူ့ကို3ချိန်လောက်ပဲခေါ်ခိုင်းမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးလို့ရှိရင်ကျွန်တော်ဒီမှာ start button ကိုနှိပ်မှာဖြစ်ပါတယ် start button ကိုနှိပ်လိုက်ပါပြီခင်ဗျာဒါဆိုရင်သူဖုန်းခေါ်နေဖြစ်ပါတယ်ကျွန်တော်ဒီဘက်ကခေါ်တဲ့ဖုန်းဖြစ်ပါတယ်ဒီဘက်ကလက်ခံမဲ့ဖုန်းဖြစ်ပါတယ်ခင်ဗျာမကင်သေးရင်နောက်တစ်ချိန်ထပ်ခေါ်မှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့က10ချိန်သတ်မှတ်ထားရင်10ချိန်ပြည့်အောင်ခေါ်မှာဖြစ်ပါတယ်ကျွန်တော်ကနမူနာပြထားတဲ့အတွက်ကြောင့်
3ချိန်သတ်မှတ်ထားတဲ့အတွက်ကြောင့်3ချိန်ခေါ်ပေးမှာဖြစ်ပါတယ်5စက္ကန့်ချာ3ချိန်တိတိခေါ်ပေးမှာဖြစ်ပါတယ်ခင်ဗျာဒီနေ့ဖို့ဒီဗီဒီယိုလေးကိုတင်ဆက်လိုက်ရပါတယ်ခင်ဗျာဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ